မရှိများအလုံးမဲ့မင်္ဂလာပါချင်းအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့အောင်မြတ်တာနှင့်ဆေကဝီအောင်မြတ်တာနှင့်ဝိညာဉ်လွှင့်သူငဆက်နေဆိုပြီးနှစ်ပိုင်းတွဲပြီးတင်ဆက်ပေးလိုက်ပါတယ်ရှင်။ဆာယေးဆရာဇီယနာယမ်ညာကိုလည်းထူးကျေးဇူးတင်ပါတယ်ရှင်။မရှိများခံစားနားဆင်ပြကြပါအောင်ရှင်။ယောင်တာရွာရှိပြဿနာကိုဖြေရှင်းပြီးတဲ့နောက်ဘေးကလျက်ရှိသောထမင်ကုန်းရွာကိုအောင်မြတ်တာနဲ့တက်ခိုင်တို့နှစ်ဦးသာထွက်လာခဲ့လိုက်တယ်။ရွာအဝင်ထမင်ကုန်းရွာဆိုတဲ့ဆိုင်မုံအရှိရောက်တော့အောင်မြတ်တာချီလန်းတွေတုတ်ခဏဖြစ်သွားတယ်။အနောက်ကတယောက်ယောက်ကတားလိုက်သလိုခန်းစားရတဲ့အတွက်ဘေးဘီဝဲရကိုဝေ့ကြည့်လိုက်တော့ရွာအပြင်ညောင်မကြီးပေါ်မှာမျက်နှာမကြည်မသာနဲ့ထိုင်နေတဲ့အဖိုးအိုတစ်ယောက်ကိုတွေ့လိုက်ရတယ်။အောင်မြတ်တာလည်းညောင်မင်းအောက်သွားပြီးအဖိုးဘာလုပ်နေတာလဲ။ဟာဆရာလေးပါလားအတော်ပဲဆရာလေးရေဒီရွာတော့မကြခင်ဒုက္ခရောက်တော့မယ်ကြောက်တော့ရွာပြင်မောင်းထုတ်ခံထားရတယ်လေရွာကိုပိုင်နဲ့ရွာတော်ချင်းတော်ရွာပြင်မောင်းထုတ်ခံရတယ်ဆိုတော့ဒီရွာကပညာတွေကတော်ရုံအစင်မဟုတ်ဘူးကဲစူစမ်းမအောင်ဘလို့ဖြစ်လို့မောင်းထုတ်ခံရတာလဲအဖိုးအိုလည်းညမင်ဘော်ကဆင်းလာပြီးဒီလိုပါဆရာရေအရင်ကရွာမှာဆေးကုတဲ့ဘိန်းတော်ဆရာတယောက်ရှိတယ်ဆေးကုတဲ့ဆိုပေမဲ့ဖောဆဆာနီဆဆာနဲ့တိတ်လည်းမကူတတ်ပါဘူးဗျာတော်ရွာဆိုတော့ဆေးဆရာတွေလည်းရှားတယ်လေသူ့ကိုပဲအားကိုးနေရတာတခါတလေပျောက်တယ်လို့တခါတလေလည်းလူနာတွေအသက်ဆုံးရတယ်အရင်ကဆိုရင်ကျုံနဲ့နံမှာလူတွေလာဆုတောင်းကြတယ်တာစုသမီးစုပန်ကြတယ်ကျုံလည်းတက်နိုင်တယ်လို့ရွာကားလူတွေကိုကူညီပေးတဲ့အတွက်ကျုံနဲ့နံလေးကတဖြည်းဖြည်းနဲ့ပဲကြီးလာတယ်ဘေးရွာကလူတွေတောင်လာဆုပန်ကြတယ်တနေ့တော့အဲ့ဒီဆေးဆရာကလူတယောက်ကိုရွာထဲခေါ်လာတယ်။သူ့ဆရာလို့ပြောတယ်။သူကရွာထဲဝင်လာနဲ့ပညာသင်မန်းကျောက်ကစသည့်တယ်။အဲ့မှာဆရာတပည့်နှစ်ယောက်ပါမီရွာထဲကလူတွေကိုပညာပြတော့တာပဲ။ရွာမှာကျုံနဲ့ရေဆက်ပါတဲ့လူငယ်လေးတယောက်လည်းရှိတယ်။ကျောက်ကသူ့ကိုအိမ်မက်ပေးပြီးဆေးကုနေတဲ့သူဟာဆေးဆရာအစ်စ်မဟုတ်ကြောင်းသူ့ပညာနဲ့ရွာထဲကလူတွေကိုပြုစားပြီးသူပဲပြန်ကုနေတဲ့ပညာသင်ဖြစ်ကြောင်းပြောပြလိုက်တယ်။အဲ့ဒီကောင်လေးကကျုပ်အိမ်မက်ပေးတာကိုတရွာလုံးကိုလိုက်ပြောတာပေါ့အဲ့ဒီမှာကျုပ်အတွက်ဂျိုဆိုးဝင်တာပဲတနေ့ကျုပ်နဲ့နန်းကလူနှစ်ယောက်ရောက်လာတယ်ကျုပ်နဲ့နန်းပေါ်မှာရှိတဲ့ရုပ်ထုကိုဆေးအနည်းရောင်တွေနဲ့ကြိုးရှိထားတယ်လို့ရေးတော့တာပဲကျုပ်လည်းအဲ့လောက်အစွမ်းထွက်မယ်လို့မထင်ဘူးသူလှုပ်လိုက်တော့ကျုပ်လှုပ်လို့မရတော့ဘူးဗျကျုပ်ကိုရိုက်တာဗျခါယိုကအခုထိကြိုက်နေတုံးပဲသူတို့အလုပ်ကိုနှောက်ချက်ရမလားဆိုပြီးကျုပ်ကိုညှို့တေးထားတော့တာလေကျုံနေတဲ့နဏန်ကလည်းမောင်းထုတ်ခံရတယ်။ကျုပ်လည်းသူ့ကိုကြောက်ရတာနဲ့ခုလိုရွာပြင်ထွက်နေရတာပဲဆရာရဲ့။သူ့ကိုနှိမ်နှင်းနိုင်မဲ့သူ့ကိုချပေးဖို့ဟိုဘက်ရွာကဆရာတော်ကြီးကိုကူညီတောင်းလိုက်တာ။အင်းကျုပ်တို့လည်းဆရာတော်ဖရာရဲ့ခိုင်းစင်မှုကြောင့်တရဝါတွေကိုကယ်တင်ဖို့ကြောက်ရတာပဲ။အခုကျုပ်တို့နဲ့လိုက်ခဲ့ပြီးကိုနဏန်မှာကိုပြတ်နေပြီတော့အောင်မြတ်တာကအရှိကနေရွာထဲကိုဝင်သွားလိုက်တယ်။အနောက်မှာတော့ရွာဆောင်နှက်အဖိုးကကိုချောင်းကိုချောင်းနဲ့လိုက်လာတယ်။ဆရာဟိုမှာကျုံနဲ့နံမယ်။အောင်မြတ်တာကရွာဆောင်နဲ့နံကိုကြည့်လိုက်တော့အလိုလေးနဲ့နံထဲမှာဘလူးလွတ်လွတ်တရေလွတ်လွတ်အမွေးစုပ်ပွားနဲ့အကောင်တကောင်ကနေရာယူထားပါလား။အမဲသူကရွာကားလူတွေဆက်ထားတဲ့ကြက်ကြော်ကူတောင်ကိုက်နေသေးတယ်။အောင်မြတ်တာလည်းနဲ့နံချေကိုရောက်တော့ဟေးသူများနေရာကိုယူထားတဲ့ငမိုက်သားငါမြစ်တာထားတဲ့အချိန်ဒီကထွက်သွားပါမထွက်ရင်ပညာသုံးပြီးမောင်းထုတ်ရလိုက်မယ်။ကိုကမခန့်လေးစားနဲ့ဂရုတောင်မဆိုင်ဘူးပြီးတော့အနောက်မှာရက်နေတဲ့ရွာဆောင်နှက်ကိုမြင်တော့ဟိုဖိုးကြီးအရက်ခန့်ရှင်သေးလို့ရွာထဲဝင်လာတာလားဆိုပြီးလှမ်းဟောက်လိုက်တယ်အဲ့လိုပြောတာအောင်မြတ်တာကြတော့နည်းနည်းတော့ပြုံးမိသွားတယ်ပိုင်စိုးပိုင်နဲ့ပြောရဲနေလိုက်တာကဲတက်ခိုင်မင်းမဲဒီကောင်ကိုမောင်းထုတ်လိုက်ကွာတက်ခိုင်လည်းဆရာမိတ်အတိုင်းရွာဆောင်နှက်နံမှာထိုင်နေတဲ့တရဲကိုကြည့်ပြီးမြေကိုဖနှောင်းနဲ့ပောက်လိုက်တယ်ဆိုရင်ပဲမြကြီးထဲကနေပစိနှစ်လက်ကင်ထားတဲ့ဘလူးနှစ်ကောင်ထွက်လာတယ်။အောင်မြတ်တာကိုမြင်တော့ဘလူးညီနောင်ကခေါင်းလေးညွှန်ပြီးအယုတ်သေးပေးတယ်။ပြီးတော့တစုံတစ်ခုကိုစောက်ဆိုင်နေတလူ။အဲ့ဒီအချိန်နတ်နန်ထဲကတရေကောင်ကနတ်နန်ထဲကစင်ပြီးရွာထဲကိုဝင်ပြေးပါလေရော။အောင်မြတ်တာကဘလူးညီနောင်အားရွာဆောင်နှက်ကိုအကူအညီပေးဖို့နတ်နန်မှာထားခဲ့ပြီးရွာထဲကိုဝင်လာခဲ့လိုက်တယ်။ရွာထဲရောက်တာနဲ့"အိုးတရွာလုံးနီးပါးဆဲထိထားကြပါလား"
ိမ်တွေကိုကဲခတ်လိုက်တော့တမိသားစုမှာအ ਨੇ ဆုံးတယောက်လောက်တော့ဆေးထိထားကြတယ်။အောင်မြတ်သားလည်းရွာထဲဝင်ပြီးဆေးဆရာအိမ်ကိုတန်တန်မမတ်ဝင်သွားလိုက်တယ်။ခြံစည်းရိုးထိတ်လဲရောက်တော့ခုနကရွာနဲ့နန်းကဆင်းပြေးသွားတဲ့တရေကောင်ကဆေးဆရာအိမ်လှေကားအောက်မှာပုန်းနေတာကိုမြင်လိုက်တယ်။တက်ခိုင်းဒီဆေးဆရာကပညာဘာမှမရှိဘူးသူ့ဆရာရှိသေးတယ်အခုလောလောဆဆယ်သူ့ဆရာမရှိသေးဘူးဒါကြောင့်ဒီဆေးဆရာကိုမင်းမဲဆုံးမပြီးပညာနှုတ်လိုက်ကွာလို့အမိတ်ပြီးတော့တက်ခိုင်ကကောင်းညိတ်ပြလိုက်တယ်တက်ခိုင်ခြံအနှံ့ကိုကြည့်လိုက်တော့တခြံလုံးရှိသမျှတပင့်တွေမှာမကောင်းဆိုးဝါးတွေကအပြည့်ပါလားလက်စားတက်တော့တရေမွေးပြီးလူတွေကိုဒုက္ခပေးနေတာကိုတက်ခိုင်လည်းအထက်ဆရာတွေထံကိုခွင့်တောင်းလိုက်ပြီးခြံစည်းရိုးတဲ့ခြေချယုံနဲ့အပင်ပေါ်ကမကောင်းဆိုးဝါးတွေကဝယုံသုံးကားဆင်ပြေပြီးအနောက်ဘက်လက်ကွင်းထဲကိုပြေးတော့တာပဲတက်ခိုင်လည်းအင်ချစ်တစမင်းအောက်မှာရှက်ပြီးမိမိကိုယ်ကိုစီးတားလိုက်တယ်။ပြီးတော့လေးခွက်အင်းကိုလေးဘောမှာဆွဲပြီးလက်ဝါနဲ့ရိုက်လိုက်တယ်ဆိုရင်ပဲအိမ်ထဲကနေဆေးဆရာကမန်းကနန်းပြေးဆင်းလာတယ်။အရှင်နေမဟာမန်းတီတော့လက်ထဲပါလာတဲ့ဆေးလုံးတွေနဲ့တက်ခိုင်စီကိုပြစ်ပါလေရော။ဆေးလုံးတွေကလေထဲမှာဝီကနန်းဝီကနန်းမျှတစင်းအလားပြေးလာတယ်။ဒါပေမဲ့လည်းတက်ခိုင်အချစ်အင်းခွက်နဲ့ထိပြီးတဖုတ်ဖုတ်နဲ့မြေပေါ်ကိုကြားကုန်တယ်။တရွာလုံးကားလူတွေတက်ခိုင်တို့ဆရာတပည့်နှစ်ယောက်ကိုဝိုင်းဝန်းကြည့်နေကြတယ်။တက်ခိုင်လည်းအချိန်မဆွဲတော့ပဲဆွဲထားတဲ့အင်ကွက်ကိုလေထဲမှာလက်နဲ့တွန်းထုတ်လိုက်တယ်ဆိုရင်ပဲလေကွက်အင်ကပိုက်ကွန်တပ်ဖွဲ့ပြန့်ပြီးဆေးဆရာရဲ့ကိုယ်ကိုအုပ်ထားလိုက်တယ်။အပြင်လူတွေအမြင်မှာတော့ဘာမှမသိပေမဲ့ဆေးဆရာကတော့သူမနိုင်တော့မှန်းသိသည့်အလားဘဲဘက်လက်ထဲကခြင်ထားတဲ့ချွန်းရုပ်ကိုမြေကြီးပေါ်မှာပြစ်ချလိုက်တယ်။အင်ကွက်ကသူ့အပေါ်ကိုအုပ်သွားလိမ့်ပြီ။ဆေးဆရာကမြေကြီးပေါ်မှာလှုပ်မြတော့တဲ့အချိန်ခုနကချွံ့ရုပ်လေးကတဖြည်းဖြည်းနဲ့အသက်ဝင်လာတယ်လို့လှုပ်လာတယ်။မြေကြီးတွေပါတုန်ခါလာတယ်။တက်ခိုင်နောက်ဆုံးနေသူ့ဆရာလာပြီးအောင်မြတ်တာနဲ့တက်ခိုင်မတိုင်ပင်ထားပဲလက်ဖွာပေါ်မှာချစ်ကွက်အင်းကိုဆွဲလိုက်တယ်။ချစ်ကွက်ကွန်ချားဆိုတဲ့အင်းကိုရေးဆွဲပြီးလက်ဖွာပေါ်ထောင်လိုက်တယ်ဆိုရင်ပဲအင်းရက်ထဲကချွေမြင်ရအတန်းတွေကပိုးအိမ်တွေတစ်ဖွဲထွက်လာပြီးတရွာလုံးကိုချုံအုပ်ထားလိုက်တယ်။ချွေရောင်တဖိဖိတောက်နေတဲ့ပဲကုံတွေထဲမှာတော့ရွာသားများနဲ့တက်ခိုင်တို့ဆရာတပည့်ခုနာကချုံရုပ်ကတဖြည်းဖြည်းနဲ့ကောင်ကြီးလာပြီးမမဲကောင်ကျွဲကြီးဖြစ်သွားတယ်။ကျွဲကောင်ကြီးကအောင်မြတ်တာတို့ကိုခွေရန်ပြေးအပ်လာ။မူလာပုံဖြစ်စေလို့လက်ဝါကပြီးတားလိုက်ယုံနဲ့ကျွဲကြီးကအရောက်တဲ့နေရာမှာပဲတုတ်ခဏရက်ပြီးမူလာချုံရုပ်လေးပြန်ဖြစ်သွားတယ်။အောင်မြတ်တာကကဲအချိန်မစွဲနဲ့တော့ဆေးကဝေးကောင်ထွက်လာခဲ့တင့်ချန်းကိုကြုတ်တိပြီးကျုပ်အကြောင်းကိုတင်မသိသေးတာပဲခတ်တာလို့ပြောလိုက်တော့အိမ်ဘေးကကို့ပင်ပေါ်ကနေပုတ်ခဏခုန်ချလာတဲ့လူတယောက်တကူလုံးဆင်းမြစ်ဆေးပင်တွေကိုဝိုးယုံတပ်ဖွဲ့ခြုံထားတဲ့လူလက်ပိုင်းအရွယ်ယောက်ျားတယောက်ကဲကျုပ်ကိုခေါ်ပြီးဘာလုပ်ဖို့လဲကျုပ်လူမသက်ရှင်ဘူးကျုပ်ဘာသာလူတွေကိုဆေးကုတ်တယ်သူတို့ကိုကဲတင်ပေးတယ်အဲ့ဒါကိုခမရတို့ကဘာလာနှောက်ချက်တာလဲအောင်မြတ်တာကအခနဲ့ပြုံပြုံးလိုက်ပြီးကို့ပညာနဲ့လူတွေကိုပြုစာပြီးတော့လက်ထောက်တစ်ဘဲနဲ့ခိုင်းပြီးပြန်ကုနေတဲ့သူကမြန်ရရဆဆပြောရဲသေးတယ်။ဆရာတော်ဖရာရဲ့အကူအညီတောင်းမှုအရမင်းရဲ့ပညာတွေကိုနှုတ်ယူဖို့ရောက်လာတာပဲ။ဒါနဲ့ဒီကမလောက်လေမလောက်စားလူငယ်တွေရဲ့နာမည်ကိုပြောပြပါဦး။မသိခင်မေးထားတာတေးရင်မင်းမရတော့မှဆိုးလို့လေ။တက်ခိုင်တယောက်ဒေါသထွက်သွားတယ်။အောင်မြတ်တာကလက်ကားပြပြီးကျုံနာမည်အောင်မြတ်တာသူကတက်ခိုင်ဘာထက်သိရှင်သေးလဲ။အလိုလေအောင်မြတ်သားဆိုပါလားဟိုတလောကနှလုံးချစ်ကဝေကိုအနိုင်ယူလိုက်တဲ့ဆိုတဲ့လူငယ်လေးလားနမေကတော့ကြီးနေတာကြာပြီလူကအခုမှတွေ့ဖူတာပညာနဲ့နဲ့ဆန့်ကျင်လို့ခွင့်ပြုပါဆိုပြီးလက်ထဲကဆေးရည်ကိုမြေကြီးပေါ်ကိုတွန်ချလိုက်တဲ့ဆိုရင်ပဲဆေးရည်တွေကတဖြည်းဖြည်းစုပေါင်းပြီးကြမဖွဲ့မွေးနှကားကြီးဖြစ်သွားတယ်အသေးရစ်ပတ်ပေါက်သက်ဆန်းဆေးနှကားလို့အမိတ်ပေးလိုက်တော့မွေးနှကားကမပြင်းကြီးထောင်လို့အောင်မြတ်သားတို့ကိုပေါက်သက်ဖို့အလို့အောင်မြတ်တာတို့အနောက်ကနေတကူလုံးချွေအောင်တလက်လက်ထနေတဲ့ချွေနှကားတစ်ကောင်ပေါ်လာခဲ့တယ်။အောင်မြတ်တာတို့ကိုသူ့ဘက်ပြင်းနဲ့ကာပြီးဆင်းနှကားကိုအမီးနဲ့ရိုက်ထုတ်လိုက်တယ်။ဆင်းနှကားကအမလျှော့ပဲပါဇက်ထဲကဆင်းငွေတွေနဲ့မှုတ်ပြန်နေ။ချွေနှကားကလည်းချွေရောင်အခိုးငွေတွေနဲ့ပြန်ကာတယ်။နှကားနှစ်ကောင်ရဲ့တိုက်ပွဲကပြင်းထန်လာတယ်။ဆေးကဝေကလည်းပညာကမသေးဘူး။ဆင်းနှကားဘက်ကတဖြည်းဖြည်းနဲ့အလေးသလာတယ်။တခါတခါချွေနှကားမှုတ်ထုတ်တဲ့အငွေ့တွေကဆင်းနှကားကိုလုံးပေါ်ကိုတိုက်ရိုက်ကြပြီးကိုပေါ်မှာတန်ရန်ရလာတယ်။နောက်ဆုံးမှတော့ချွေနှကားရဲ့အခိုးငွေ့တွေကိုမခံနိုင်မဲပြန်လှည့်ပြေးမှာ
ချွနကားရဲ့အမိကစင်နဂါကောင်းတက်တဲ့ကိုဖြောင်းကနားရိုက်ချလိုက်တယ်။စင်နဂါမြေပေါ်ကနေမထနိုင်တော့ဘူး။ဆဲကဝေကသူ့ကိုယ်ပေါ်မှာချစ်ထားတဲ့ဆဲမြစ်တုံးနဲ့လှမ်းပေါက်လိုက်တယ်။ထိုဆဲမြစ်ကနေအစွဲဖွဲ့ဖွဲ့ဘလူးကြီးဖြစ်သွားပြီးလက်ထဲကတင်းပုံနဲ့အောင်မျက်တာတို့ကိုထူးရိုက်ရန်အရွယ်။ဖြောင်းဆိုပြီးဘလူးကဆဲကဝေကိုပါတစုံတစ်ယောက်ကရိုက်ချလိုက်သလိုဘုံကနားမြေပေါ်ကိုကျလာတယ်။ကြည့်လိုက်တော့ကဝေကျုပ်ပိုးတော့ဘိုးတော်ကအောင်မြတ်တာချစ်ကိုလာပြီးကျုပ်တပည့်အမိုက်မဲကိုခွန့်လွတ်ပေးပါဆရာမမသိလို့ကျုပ်ရဲ့ဆုံးမမှုညံ့ဖျင်းလို့ခုလိုလူတွေကိုဒုက္ခပေးသလိုဖြစ်သွားတယ်ဟဲ့ကောင်ဒါဘသူလို့ထင်နေလဲအဘဘိုးမင်းခေါင်အဘဘိုးဘိုးအောင်တို့ကိုယ်တိုင်မဟာမြိုင်တော်ကိုလာဖို့ဖက်ခေါ်ချင်းခံရတဲ့ထွက်ရပေါက်ဆရာပဲမင်းမပြောနဲ့ငါဆိုရင်လည်းမနိုင်နိုင်ဘူးအခုဒူးထောက်တောင်းပန်လိုက်ဆိုတော့ဆေးကဝေကအောင်မြတ်တာကိုခွန့်လွတ်ပေးဖို့တောင်းပန်နေအောင်မြတ်တာလဲကဝေအချုပ်ဘိုးတော်ကိုတေချာဆုံးမပေးဖို့မှာကြားပြီးမိဘမှာချုပ်ထားတဲ့ဆေးဆရာကိုပါပညာတွေကိုနှုတ်ယူခိုင်းလိုက်တယ်။ကြွားသားတွေကိုလည်းအင်းချက်တွေကိုရေဖြော်တိုက်ပြီးပြုစားထားတဲ့ပညာတွေကိုကုစားပေးခဲ့တယ်။ကြွားသားတွေလည်းအင်းချက်တွေကိုမီးချို့ပြီးရေဖြော်တောက်ပြီးတဲ့နောက်အောင်မြတ်တာတို့ကိုလိုက်ရှာရာလုံးဝချွန်မတွေ့တော့ဘူး။ဆရာတပည့်နှစ်ယောက်လုံးပျောက်ရှင်မလှပျောက်သွားခဲ့တယ်။ထမင်ကုန်ရွာကလေးရဲ့ရွာသောနတ်နန်းလေးကတော့စီမီအမွှေးတိုင်တို့ဖြင့်ပြန်လဲတည်ဝင်လာခဲ့တယ်။ထမင်ကုန်ကျေးရွာရှိစစ်ကဝေးကိုနှိမ့်နှင်းပြီးနောက်ပိုင်းဆရာတပည့်နှစ်ယောက်ရှေးဦးတရာကိုခရီးဆက်ခဲ့ဖြစ်တယ်။ဒီတစ်ခါခရီးစဉ်အလှည့်ကြတာကတော့အနန်းရွာလို့ခေါ်တဲ့ရွာလေးတစ်ရွာပဲ။အထက်ဆရာတွေရဲ့ညွှန်ကြားချက်အရအနန်းရွာဆိုတဲ့နေရာကိုကြက်ထားတံကားတတံနဲ့ရောက်လာခဲ့တယ်။နေရာကမြန်မာပြည်အလဲပိုင်းကရွာလေးတရွာတရွာလုံးကလေယာလုပ်ငန်းဖြစ်အသက်မွေးကြပြီးတရွာလုံးလည်းဘာသာရေးတရားကိုင်းဆိုင်ကြတယ်ဒီရွာကလေးကိုလာရတဲ့အကြောင်းကိုသက်ခိုင်စဉ်းစားမရဖြစ်နေတယ်ဘာကြောင့်ဒီလိုရွာကိုလာရတာလဲပညာသည်တွေလည်းမရှိတဲ့ရွာအေဂျင့်နဲ့ရွာကိုဆရာဘာကြောင့်လာတာလဲသက်ခိုင်တောင်တွေးမြောက်တွေနဲ့ရွာထဲကိုဝင်လာရွာဝင်ဝါရောက်တာနဲ့ရွာထဲမှာရှိတဲ့နှက်ကွင်းကနေစပင်တွေဖြူဖွေးနေတဲ့အဖွားတယောက်ထွက်လာတယ်။အောင်မြတ်တာကအဆိုပါပုပ်ကိုကိုတွေးတော့အယုသိပေးတယ်ဗျ။ပြီးတော့အဖွားကိုညီတောင်းထားတယ်ဆိုလို့ထက်စရာတွေအမေရဒီကိုရောက်လာတာ။ဒီရွာကကိစ္စတွေကိုအဖွားကိုပဲမေးရမှာပဲဘလို့စဖြစ်တာလဲဖွား။ဒီလိုပါဆရာလေးရဲ့တော်တော်ရင်းရင်းစကားသံလေးနဲ့အောင်မြတ်တာကိုအကျိုးကြောင့်ပြောပြလိုက်တယ်။တခိုင်ကသူတို့ပြောတဲ့အခါပါဠိပဒါနဲ့ပြောတဲ့အတွက်ဘာတွေပြောမှန်းလည်းမသိရဘူးစကားပြောပြီးတော့အဖွားအိုကရွာထဲကနှက်ကွန်ထဲပြန်ဝင်သွားတော့မှအောင်မြတ်တာကရွာထဲကိုဝင်ခဲ့လိုက်တယ်ဆရာကုနာကဘာပြောတာလဲအဲ့ဒီအဖွားအိုကတော့ဘသူလဲဆိုပြီးတခိုင်ကမေးတော့အောင်မြတ်တာကကုနာကအဖွားအိုကရွာတော်ရှင်မလီသူကဒီကျွေးရအုပ်စုလုံးရဲ့ကောင်းချုပ်ပဲသူ့အောက်မှာရွာခွဲတွေကိုပိုင်စားရထားတဲ့တပည့်တွေရှိတယ်သူကလူဘွားတုံးကအရန်အစွမ်းထက်တဲ့ကိုယ်မကြီးပေါ့နောက်ပိုင်းသူထွက်စွာနဲ့ဆရာနဲ့တွေ့ပြီးသူပညာတွေကိုကောင်းတဲ့ပတ်မှာအသုံးချခဲ့တယ်နောက်သူသေးတော့ဒီရွာကိုဆွဲတဲ့အစွမ်းနဲ့မကျွတ်ဘူးသူကဒီရွာအပေါ်ကောင်းကျိုးတွေပေးခဲ့လို့အထက်ပုဂ္ဂိုလ်တွေကသူ့ကိုအပိုင်စားပေးလိုက်တာသူကအရန်အစွမ်းထက်လို့လားဆရာလို့မေးတော့အောင်မြတ်တာကရှိတယ်သူကြောင့်ငါသိမလို့တောင်ဖြစ်ခဲ့ရတယ်ငါလက်ဦးဆရာဦးတိတ်ခကဲပေးလို့ပဲပြဒါဆိုဒီအဖွားနဲ့ပညာပြိုင်ခဲ့တာဆရာပေါ့ဆရာကသူ့ကိုအဆွဲချွတ်ခဲ့တာပေါ့အောင်မြတ်တာကပြောမိအေးဟုတ်တယ်လွန်ခဲ့တဲ့နှစ်များစွာကဒီနယ်တဝိုက်မှာစံဖြူကဝေမဆိုပြီးနာမည်ကြီးခဲ့တာအရင်လဲဆိုးခဲ့တယ်သူပိုင်တဲ့ရှံတွေထဲကပစ္စည်းတစ်ခုခုကိုခွင့်မတောင်းမဲယူမိလို့ကတော့အဲ့ဒီလူကိုမသိမချင်းဖြစ်အောင်လုပ်တော့တာပဲအဲ့ဒီအချိန်ငါကလည်းပညာတက်ကစငါဆရာနဲ့ဒီရွာဘေးကဖြတ်သွားရင်သူနဲ့ပညာပြန်ကြတော့တာပဲကဲအရာတွေကိုထားပါတော့လေအခုပြဿနာကအရေးကြီးတယ်အခုကဘာပြဿနာဖြစ်နေလို့လဲဆရာအေးအခုကပညာတယ်လည်းမဟုတ်ဘူးအခုကလူမှုရေးပြဿနာတစ်ခုပဲဗျာဘယ်လိုများလဲဆရာဒီရွာကိုညညာကြရင်လူငယ်ပိုင်းကောင်းလေးတရားရဲ့ဝိညာဉ်ရောက်လာတတ်တယ်တဲ့ပြီးတော့သူကရွာမှာရှိတဲ့မိန်းကလေးတွေအိပ်ပျော့နေတဲ့ချိန်အဲ့ဒီမိန်းကလေးတွေရဲ့စိတ်ဝိညာဉ်တွေနဲ့တွေ့ပြီးလူငယ်တဘာဝအရင်ခံကြတာတဲ့အဲ့ဒီလူချင်းငင်ပြီးတဲ့နောက်ပိုင်းမိန်းကလေးတွေဟာသူမသူဖြစ်လာတယ်တစ်ချိန်လုံးသူ့ကိုတွေးရှင်လာတယ်သူ့ကိုအိမ်မက်ထဲမှာပဲတွေ့ရတာဒါပေမဲ့သူ့စိတ်ကြောင့်အဲ့ဒီမိန်းကလေးတွေက
တမိုင်မိုင်တထွေထွေဖြစ်လာကြတယ်။အခုဆိုရင်တရွာလုံးကပြို့ပေါ်ဝင်စားမင်းမပြို့တွေကိုသူကပြုစားထားတာ။ချော်တော်ရှင်မကကောဘာမှမလုပ်ဘူးလား။သူ့ရောက်ကိုသူပိုင်တာပဲလေ။သူလည်းအစွမ်းထက်တယ်။ဒါပေမဲ့သူမလုပ်နိုင်တဲ့အကြောင်းရှိတယ်။အဲ့ဒီလူငယ်ကခိုင်းတစ်ခုခုတည်းကိုဝင်ထားပုံပေါ်တယ်။အဲ့ဒီကိုင်းရဲ့လက်ပြချင်းစင်ကိုအောင်မြင်ပြီးခုလိုလှုပ်တာဖြစ်နေလိုက်မယ်။သူ့မှာခိုင်းစေးခန့်ရှိနေတာကြောင့်ကျော်တော်ရှင်မကလည်းဘာမှမလုပ်နိုင်ဘူး။အဲ့ဒီတော့တက်ခိုင်ကမင်းသူ့ကိုတွေးရမယ်။သူ့လက်ပြနဲ့မင်းလက်ပြစုံမှသူ့လက်ပြကျိုးကိုဖျက်တော့ပြရမယ်။ငါတို့ဒီလိုမလုပ်ဘူးဆိုရင်ကျော်ကမင်းကလေးတွေသူ့စိတ်ကြောင့်ကြာလာရင်ယူသွားလိုက်မယ်။ဒါနဲ့လက်ပြလွှင့်နေဆိုတာဘလိုမျိုးလဲဆရာ။လေပြလွင့်နေဆိုတာကိုရဲ့စိတ်ကိုလိုတလိုစေခိုင်းလို့ရတဲ့ပညာပဲကိုသွားချင်တဲ့နေရာကိုသွားခိုင်းလို့ရတယ်ကိုရဲ့ခန္ဓာကိုယ်ကဒီမှာရှိနေပေမဲ့သူ့ရဲ့စိတ်ဝိညာဉ်ကသွားချင်တဲ့နေရာကိုသွားနေတာဒီပညာကိုအိန္ဒိယကစာတူကြီးတွေတိဘက်ပြည်ကဖုန်းတော်ကြီးတွေကအတော်တက်ကြွကြတယ်လေပြလွင့်တာမလွင့်တတ်ရင်ခန္ဓာကိုယ်နဲ့ဝိညာဉ်ကိုချိတ်ဆက်ထားတဲ့အရှိမြင်ထထောင်သိငယ်တဲ့ကြိုးလေးကပြတ်တက်တယ်အဲ့ဒီကြိုးလေးနဲ့ခန္ဓာကိုယ်ကိုချိတ်ဆက်ထားတာပြတ်သွားလို့ကတော့ခန္ဓာကိုယ်ရဲ့ကိုပြန်မဝင်ရတော့ဘူးအရန်အန်တရများတဲ့အလုပ်ပဲတက်ခိုင်းအခုမင်းရဲ့ဝိညာဉ်ကိုလွှင့်ထုတ်ရမယ်တို့ဒီညရွာပြင်ကပဲစောင့်မယ်လိုရမယ်လှုပ်ဆောင်ချက်တွေကတော့သူ့မှာရှိတဲ့ဂိုင်းအစွမ်းတွေကိုနှုတ်ယူကြမယ်သူ့ရဲ့ဂိုင်းပိုင်ပုံကုတ်တွေကိုအကူအညီတောင်းထားတယ်အထက်ဂိုင်းတွေရဲ့အဓိကအချက်ကအရက်သေးစာနဲ့မိမကိစ္စပဲသူကအခုမျိုးကောင်းသမီးတွေကိုခုလိုကြံစီနေတော့သူ့ထက်ကိုင်းတွေကတည်ရင်ခုလိုမှမဟုတ်ဘူးသူ့ကိုင်းအစွမ်းရှိတော့ရင်ရွာတော်ချင်းမကကျန်တာကိုဆက်လုပ်လိုက်မယ်ငါတို့တောင်ဝင်ကသူ့ကိုင်းအစွမ်းတွေကိုယူဖို့ပဲဒီညစားကြရအောင်ဒီလိုနဲ့မိုးချုပ်ခဲ့လေပြီးရွာလေးကညင်သက်တိတ်ဆိတ်ယူတရွာလုံးအပြော့နေတဲ့အောင်ရှိတယ်တက်ခိုင်းမင်းစိတ်ကိုညင်အောင်ထားပြီးနေလိုက်ကျန်တာကိုငါဆက်လုပ်မယ်တက်ခိုင်လဲတပလင်ကိုထိုင်ပြီးစိတ်ကိုညင်အောင်တရားရှုမှတ်နေလိုက်တယ်တက်ခိုင်တတိထမိတာကသူ့ကိုကလေအဟုတ်လို့ပေါ်ပါလာတာကိုပဲတတိရတော့ဖြတ်ခဏမျက်လုံးကိုဖွင့်ကြည့်လိုက်တယ်အလိုသူ့ခဏကိုကသူ့ပေးမှာပါလားငါဝိညာဉ်ကအပြင်ရောက်နေတာကိုအဲ့ဒီအချိန်နားထဲမှာတက်ခိုင်ဟိုလူလာနေပြီဆိုတဲ့ဆရာတန်တက်ခိုင်လဲရွာရေးစရက်ကနေဆင်းပြီးတပင်အောင်မှာထိုင်နေလိုက်တယ်လေအဝေးမှာနှာခေါင်းထဲတိုးဝင်လာတဲ့အမွှေးနှက်မကြပါဘူးရွာတဲကိုဝင်လာတဲ့လူတယောက်တက်ခိုင်မှင်းသက်သွားတယ်ဝတ်ထားတာတွေကတကယ်တထေသားပုံစံလူပုံစံကအယက်မြင့်မြင့်နှာရန်ဆင်းဆင်းဘန်ကောက်ပစိုးလက်ကတော့အပြာရောင်လက်ရှိလက်ဘင်းမှာလည်းမဖလာပတ်ထားတဲ့ပုံစံကတကယ်ကိုကြည့်ကောင်းတဲ့သူပါလားလို့တက်ခိုင်တွေးလိုက်တယ်ဘလောက်တောင်ရွာကိုလာနေလဲဆိုတာတော့မသိဘူးကျော်တဲ့ကခွေးတွေကသူ့ကိုတွေ့တာနဲ့အမိလေးနဲ့မိတော့ကိုကြိုးတာ။ဟောင်ဖို့မပြောနဲ့တီအီနဲ့အနားမှာပုတ်တက်နေတယ်။အဲ့လူကလည်းကျော်တော်ချင်းနဲ့နန်းနာလေးရောက်တော့အမိကြီးကျုပ်ကာလာသားလှဲလိုက်အောင်မယ်။နေကောင်းနဲ့မလားဆိုပြီးခက်တက်တက်လှမ်းရစ်သွားသေးတယ်။တက်ခိုင်လည်းသူ့နောက်ကနေမယောင်မလဲနဲ့လိုက်သွားလိုက်တယ်။အဲ့ဒီအချိန်ရွာလေကတရက်ပင်အောင်မှာရက်ဆောက်နေတဲ့မင်းမပြူတယောက်တကပါလုံးမှာသူတို့နှစ်ယောက်ပဲရှိတယ်ထင်တယ်ထိုသူကလည်းမင်းမပြိုလေးစီအသွာတက်ခိုင်လက်ထဲကင်ထားတဲ့အင်းချက်လေးကဖြက်ခဏအဲ့လူစီကိုပြေးထွက်သွားတယ်သူကသူ့စီရလုဆက်ဆဲအင်းချက်ကိုအနားလှဲ့ပြီးလှမ်းဖမ်းလိုက်တာဟာတက်ခိုင်အံ့ဩသွားတယ်တတော်လှင်နေသူပါလားအဲ့လူကအနောက်ဘက်လှဲ့ပြီးဒီမှာမိတ်ဆွေကျုပ်အစကတည်းကရှိမိပြီးသားရွာဝင်ထဲကသတိထားမိတယ်ကျုပ်အေးအေးဆေးဆေးနေတာကိုမနှောက်ချက်ပါနဲ့ဆိုပြီးမင်းမပြိုလေးရဲ့လက်ကိုဆွဲကရွာနောက်ဘက်ကိုအလှဲ့တက်ခိုင်ပိုက်ကွန်အချုပ်အင်းကိုသုံးဆိုတဲ့အတန်းကိုကြားလိုက်ရတယ်တက်ခိုင်လည်းအင်းတစ်ချက်ကိုထုတ်ပြီးအဲ့လူအပေါ်ကိုပြစ်လိုက်တာအင်းအပေါ်ကနေပိုက်ကွန်တွေကျလာပြီးလူငယ်ကိုချုပ်ထားလိုက်တယ်လူငယ်ကတစ်ချက်မဲ့လိုက်ပြီးသူ့ကိုယ်မှာချီနှောင်ထားတဲ့ကြိုးတွေကိုညှစ်ပြီးယုံလိုက်တာကြိုးတွေအကုန်လုံးကပြက်ပြက်ထွက်ကုန်တယ်တက်ခိုင်ဘာလို့ရမှမသိတော့ဘူးအောက်လန်းတွင်နဲ့တာပြန်မှုခဲ့တဲ့တက်ခိုင်ကုလိုအထက်လန်းဆရာရှင်ပြန်ရတော့ရှင်မကိုင်းမီလက်မကိုင်းမီတွေဖြစ်ကုန်ရောဒီချိန်မှာအမောင်တဲကနေလျှောက်လာတဲ့လူတယောက်တက်ခိုင်ကြည့်လိုက်တော့ဟာဆရာတက်ခိုင်အတက်သွားတယ်ဘာလို့လဲဆိုတော့အောင်မြတ်တာရောက်လာတာကိုသူ့နောက်မှာတော့ဒုကောက်နဲ့ဖိုးအိုတူလူငယ်လဲဒုကောက်နဲ့ဖိုးအိုကိုမြင်တော့ဟာဆရာသခင်ဆိုပြီးထွက်ပြေးဖို့အလုပ်
ချတောက်တွေကလှုပ်မရအောင်မြကြီးတွေကလက်တွေထွက်လာပြီးဆွဲချုပ်ထားတယ်။လူငယ်ကချွေးစည်းတွေပြန်လာတယ်။အဖိုးအိုကကဲမောင်စနေမင်းကပညာတွေကိုအလွဲသုံးစားလုပ်တာပဲ။ငါတိတ်ထန့်ဝင်နေတော့မင်းလှုပ်ရှင်ရလှုပ်ခဲ့တာတွေအတွက်အပြစ်ဒဏ်ခံရတော့မှာပေါ့။ကဲရွာတော်ရှင်ရေကျုပ်တပည့်အတွက်အနုညွန့်တောင်းမှတ်ပါတယ်။ကျုပ်ဆုံးမတာညံလို့ခုလိုဖြစ်ရတာ။နောက်အခုလိုမဖြစ်အောင်ဂရုပေးပါတယ်။ဒီကလူငယ်လေးအောင်မြတ်တာနဲ့ဘေးကလူငယ်ကောင်လေးကိုလည်းကျေးဇူးတင်ပါတယ်။ကဲမစနေမင်းပညာတွေကိုပြန်နှုတ်တယ်။ငါတို့ကောင်ရဲ့အဓိကပညာချက်ဖြစ်တဲ့သူများသားပြုတ်သမီးပြုတ်ကိုပညာဖြင့်လိမ့်လည်လှည့်ဖျားခြင်းဆိုတဲ့ချက်ကိုကျူးလွန်ခဲ့မှုအတွက်ထိုက်တင်တဲ့ပြစ်ဒဏ်ကို250တတိခံစားစေ။ဤအပြစ်မှလွတ်မသာငါတို့ကောင်တို့ပြန်လာခွင့်ပေးတယ်ဆိုပြီးရွာပြင်ကိုထွက်သွားခဲ့တယ်။လူငယ်ကိုလူမဲမဲနှစ်ယောက်ကချုပ်ပြီးအဖိုးအိုနောက်ကိုဖြည်းဖြည်းချင်းလိုက်သွားတယ်။တက်ခိုင်တတိယလာတော့မနဲ့မိုးထိန်ထိန်လင်းနေပြီးအောင်မြတ်တာကတက်ခိုင်ရဲ့ဒုဒဝင်တော့ပြီးဆုံးပြီ။နောက်တနေ့ခရီးစကြတာပေါ့လို့ပြောရင်းနဲ့ဥတ္တရာမရှိတော့ခြေလမ်းများဖြင့်ထွက်ခွာလာခဲ့ကြတယ်။မကြမီအနန်းရွာထဲမှာအယူတရားကိုတွေ့ရလေတယ်။တကူလုံးအချိုးရတွေနဲ့ခေါင်းမလဲတိရွတ်တက်ခတ်တွေပန်လို့လိုက်ပြေးနေတယ်။သူတို့ကငတ်ဆနေ။နာစင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်။ဆရာစီရနရမညရေးသားထားတဲ့အောင်မြတ်တာနှင့်စေကဝေနှစ်ပိုင်းတွဲလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။နာစင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်ရှင်။